အားလုံးပဲမင်္ဂလာပါနိုင်ငံတော်ရဲ့အချုပ်အခြာအာဏာဆိုတာအဲ့တော့နိုင်ငံတော်ဆိုတဲ့ခေါင်းစဉ်အောက်မှာနေသားအုပ်ချုပ်ဤလေးခုနိုင်ငံအဖြစ်ရည်တည်မှုဆိုပြီးကျွန်တော်ကတင် जा ပေးခဲ့ပြီးပါပြီအဲ့တော့အခုပြောမယ့်ခေါင်းစဉ်ကဘာလဲအချုပ်အခြာအာဏာနဲ့ပတ်သက်ပြီးတော့ sovereignty နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြမှာဖြစ်ပါတယ်အဲ့တော့ရှေ့မှာနယ်နိမိတ် area တွေနိုင်ငံသူနိုင်ငံသားအကြောင်းတွေအစိုးရသဘောတရားတွေပြောပြသွားပြီအခုကအချုပ်အခြာအာဏာ sovereignty အကြောင်းကိုပြောမယ်ကျွန်တော်မြန်မာနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေမှာမကကဘာတစ်ခုလုံးမှာရှိတဲ့ဖွဲ့စည်းပုံအခြေခံဥပဒေတွေထဲမှာအချုပ်အခြာအာဏာဆိုတာကဘာလဲဆိုလို့ရှိရင်ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးတွေပဲဖြစ်ပါတယ်ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးတာဝန်ခံတွေဌာနတွေအကုန်လုံးဒီတဦးနဲ့တဦး reciprocal အပြန်အလှန်အားဖြင့် check and balance ဘာဖြစ်လဲတဲမှတ်ဖို့ထိန်းချုပ်ဖို့တာဝန်ရှိပါတယ်အဲ့ဒီလိုဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ကဏ္ဍတွေကိုအပြန်အလှန်တဲမှတ်ထိန်းချုပ်မှုမရှိရင်ဒီမိုကရေစီရပ်တန့်ပါတယ်ဒီမိုကရေစီရပ်တန့်လို့ရှိရင်တာဝန်ယူရတဲ့အဖွဲ့အစည်းကအာဏာထိန်းခြင်းသိမ်းခြင်းတွေလုပ်ပါတယ်အဲ့တော့ကျွန်တော်တို့တက်မတော်ကဘာဖြစ်လို့အာဏာထိန်းခြင်းသိမ်းခြင်းလုပ်တာလဲသိမ်းတာကိုထားလိုက်ဒါကျွန်တော်ထိန်းတာကိုပြောအခုကနတ်ဆက်ကထိန်းတာဆိုတော့အဲ့တော့2008ဖွဲ့စည်းပုံအခြေခံဥပဒေထဲမှာသတ်မှတ်ထားတဲ့ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ကဏ္ဍ3ခုရှိတယ် reciprocal အပြန်အလှန်လဲချက်ကန်ပေးလဲထိန်းချောင်းဖို့လဲပြောပေးထားတယ်ဒါပေမဲ့မထိန်းချောင်းလို့တက်မတော်ကအာဏာထိန်းလိုက်ခြင်းဖြစ်တယ်အဲ့တော့ဥပဒေပြုရေးတာဝန်ကိုကျွန်တော်တို့လွှတ်တော်ကယူတယ်အုပ်ချုပ်ရေးတာဝန်တမရပါတဲ့အစိုးရအဖွဲ့ကယူတယ်တရားစီရင်တာဝန်တရားလွှတ်တော်ချုပ်တွေကယူတယ်အဲ့တော့ UEC ဆိုတဲ့နေရာကသူကအုပ်ချုပ်ရေးတွေလုပ်ဖို့အုပ်ချုပ်ရေးတာဝန်ကိုယူထားရတာဟုတ်ပြီနော် UEC ဆိုတာကပြည်သူတွေရဲ့ဒီမိုကရေစီလမ်းကြောင်းကိုသွားဖို့အတွက်ကိုအုပ်ချုပ်ရေးနဲ့ပတ်သက်တဲ့ကဏ္ဍတစ်စိတ်တစ်ပိုင်းဖြစ်တယ်ဗျအဲ့တော့ UEC ကအတီးသာနောက်ဆုံးအတီးဖြစ်တယ်လို့ဘယ်တော့ပဲပြောဒီမှာ UEC ဆိုတာအုပ်ချုပ်ရေးကဏ္ဍပဲကျသူ့မှာစိုးပြပိုင်ခွင့်မရှိဘူးသူကအုပ်ချုပ်ရေးတာဝန်ပဲပေးထားတာဆုံးဖြတ်ပိုင်ခွင့်ရှိတာကဘာတူလဲဒီမှာတောင်းဆိုတဲ့သူရှိတယ်ဆိုရင်ဥပဒေမှာနောက်ဆုံးအတီးဖြစ်တယ်လို့ရေးထားတာပဲရှိတာဆုံးဖြတ်ပိုင်ခွင့်ရှိတယ်လို့ပြောတာမဟုတ်ဘူးအတီးဖြစ်တာတော့မှန်တယ်ဒါပေမဲ့မဲတွေကိုပြန်ရှင်းပေးပါလို့တောင်းဆိုတဲ့သူရှိနေပြီဆိုလို့ရှိရင် तू ကဥပဒေပြုရေးဌာနမဟုတ်ဘူး तू ကတရားစီရင်ဌာနမဟုတ်ဘူး तू က UEC အုပ်ချုပ်ရေးဌာနဖြစ်တဲ့အတွက်ကြောင့်တရားစီရင်ဌာနတို့ဘာတို့ကလာပြီးတော့တဲ့မှတ်ပေးရမယ် UEC ရေတောင်းဆိုတဲ့သူတွေရှိနေပြီအဲ့တော့ငါတို့ဖြည့်ရှင်းပေးရမယ်အဲ့ဒီလိုလာပြီးတော့အပြန်အလှန်ထိန်းကြောင်းရတယ်အဲ့တော့ UEC ဆိုတာအုပ်ချုပ်ရေးဌာနတစ်ခုဖြစ်တယ်အဲ့ဒီအုပ်ချုပ်ရေးဌာနမှာတာဝန်ခံတဲ့သူကဘယ်သူလဲတမရကိုတာဝန်ခံတဲ့သူကဘယ်လူလဲတမရက report လို့လုပ်ရတာဘယ်သူလဲအကြံပေးအဲ့တော့တမရတွေအကြံပေးတွေကိုဘာဖြစ်လဲ तू က UEC ကပြောရမယ်နော်ပြောတော့တမရကတရားဥပဒေသမားဆိုဒါတွေနားလည်ရမယ်လေမဟုတ်ဘူးလားအဲ့တော့ तू ကတရားဥပဒေက तू ကဆုံးဖြတ်ပိုင်ခွင့်မရှိဘူးဥပဒေမှာပဲသူတို့အတီးဖြစ်တယ်လို့ပဲရေးပေးထားတာသူတို့ကညှင်းပိုင်ခွင့်မရှိဘူးတောင်းဆိုနေပြီဆိုလို့ရှိရင်တမရတွေအကြံပေးတွေကဖြည့်ရှင်းပေးရမယ်သူတို့ကမဖြည့်ရှင်းပေးဘူးဆိုတော့တရားလွှတ်တော်ချုပ်တို့ဘာတို့ကနေပြီးတော့လာပြီးချက်ကပ်ပေးလိုက်အပြန်အလှန်လှုပ်ပေးရဒါပေမဲ့ဒီ2008ဖွဲ့စည်းပုံထဲမှာအဲ့လိုမန္တလေး3ရက်ကအပြန်အလှန်ထိန်းချောင်းမယ်လို့ reciprocal ချက်ကပ်ပေးလိုက်လို့ပြောထားရတဲ့သားနဲ့မထိန်းချောင်းတဲ့အတွက်ကြောင့်ပြည်သူတွေအုပ်ချုပ်တဲ့ပြည်သူကိုယ်စားလှယ်တော်တွေကမကောင်းတဲ့အတွက်ကြောင့်ဘာဖြစ်လဲခင်ဗျားတို့ပြည်သူတွေမကောင်းပါဘူးပြောတဲ့ legitimacy non legitimacy ဖြစ်တဲ့အစိုးရထွက်လာတယ်လို့ထင်လို့လားမဟုတ်ဘူး legitimacy government ထွက်လာတယ်နတ်ဆက်ကအစိုးရဆိုတာဥပဒေအရတရားဝင်အာဏာထိန်းခွင့်ပေးထားတဲ့တရားဝင်အစိုးရတစ်ခုဖြစ်တယ်နားလည်မထင်နဲ့နော်ဒါကြောင့်မို့လို့ကျွန်တော်တို့ပြည်သူပြည်သားတွေနေတဲ့နော်ဒီဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်တွေကိုထဲဝင်နားလည်ဖို့လိုအပ်ပါတယ်ကဲဒီလောက်ဆိုရင်တော့အချုပ်အခြာအာဏာဆိုတဲ့အပိုင်းကိုနားလည်ပဲလို့ထင်ပါတယ်ဒါဆိုရင်နိုင်ငံတော်ဆိုတဲ့ခေါင်းစဉ်အောက်မှာနေနိမိတ် area အကြောင်းလဲဗီဒီယိုဖိုင်တည်တံ့ပြောပြီးပြီနိုင်ငံသူနိုင်ငံသားတွေအကြောင်းလဲဗီဒီယိုဖိုင်ပြောပြီးပြီအစိုးရအကြောင်းလဲဗီဒီယိုဖိုင်တည်တံ့ပြောပြီးပြီအခုအချုပ်အခြာအာဏာနဲ့ပတ်သက်ပြီးတော့လဲတည်တံ့ပြောပြီးပါပြီဖြစ်ပါတယ်ကဲအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်မဟာဗမာဂျင်းကျော်လေးဖြစ်ပါတယ်တဒါ